Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ကျွန်တော်ဒီတစ်ခေါက်သင်ခန်းစာမှာ share window မိတ်ဆက်ခဲ့ပြီဟုတ်ပြီနော်ကဲဒီတစ်ခေါက်မှာတော့ကျွန်တော်တို့ပုံမှန်အသုံးဒီသင်ခန်းစာတစ်လျှောက်မှာတော်တော်များများအချိန်တော်တော်များများသုံးမယ်နော်သင်ခန်းစာ video file တော်တော်များများမှာအသုံးပြုမယ် script mode ကိုသွားတော့မယ်ဟုတ်နော် mode 3မျိုးရှိတဲ့ထဲမှာဒါပါမဟုတ်တော့ script mode ကိုသွားတော့မယ်လောလောဆယ်မှာ share mode ကိုတစ်ချက်ကြည့် share mode ရဲ့အားနည်းချက်ဒီပါလေနမူနာပဲပြအားသာချက်ကတော့သူဒီစမ်းသပ်လို့ရတယ်အန်တာတစ်ချက်ကောအဖြေတစ်ချက်တို့အန်တာတစ်ချက်ကောအဖြေတစ်ချက်တို့ code တွေ reuse တွေ have တွေဒါကတော့ကုန်ဝင်ကြည့်လို့ရတယ်ပြီးရင်တော့ကြားပေါက်အကြောင်းကြုံလို့လည်းဒီ share mode ကိုကျွန်တော်သုံးပြအောင်မယ်ဟုတ်ပြီအားနည်းချက်ကပါတယ်သူစိတ်လို့မရဘူးဟုတ်တယ်နော်စိတ်ကြည့် fine စိတ်လို့မရဘူးလည်းပြောသေးမယ်ဒီမှာစိတ်ကြီးရတယ်ပါတယ်ရတယ်စိတ်ကြည့်ပါစိတ်ဟောစိတ်မယ်နော်ကျွန်တော်စိတ်မယ်နော်စိတ်မယ်ကျွန်တော် desktop ပေါ်မှာပဲစိတ်လိုက်မယ်အရေးမကြီးသေးလို့ပြီးမှကျွန်တော် folder ခွဲမယ်desktop ပေါ်မှာDST test လို့ပေးလိုက် test လို့ပဲပေးမှာနော် test လို့ပဲပေးစိတ်ကြည့်ဟောဒီတိုင်းပဲစိတ်လိုက်တယ်ဘာမှကျွန်တော်ဘာမှမလုပ် DST test ဘယ်ရောက်သွားလဲအဲဒီမှာ test.py ဆိုပြီးတော့စိတ်သွားတယ် run သွားဒါမှမဟုတ်ပြန်ပြီးတော့ကျွန်တော် app ပြန်ဖွင့်ပြမယ် edit with ideally ဟောစိတ်တော့စိတ်တယ် file ကိုစိတ်တယ်ဒါပေမဲ့မလိုလားတဲ့ဒီမှာ D အကောင်ကြီးနဲ့ပါနေတယ်ပြင်ကျွန်တော်တို့ code run တဲ့ချိန်မှာဒါတွေကလိုလားလို့လေဒါတွေနဲ့ error တွေတက်ကုန်မှာပါဒီမှာဒီ3ချောင်း prompt နေလဲပါလာတယ်ဟော code အစင်းနေဖြစ်လားမဖြစ်ဘူးလေဟုတ်ပြီနော်စိတ်လို့တော့ရတယ်ဒီမှာကဲဒီစိတ်ထားတဲ့ကောင်မျိုးသွား run ကြည့်လေသွား run ကြည့်လေ error တက်ပြီလေဟုတ်တယ်လေဘာလို့ဒါတွေမဆိုင်တဲ့ဟာတွေပါနေရလေဒါသာ script file ဖြစ်သွားရင်နော် .py file ဖြစ်သွား okay အဲ့ဒီလိုအားနဲ့ချက်ပါတော့ script share mode မှာပါတော့နော်ရှိတယ် okay မလားကဲအဲ့ဆိုတော့ဒီ share mode ကိုပြန်ဝင်မယ်sorry ဒါခုနနမူနာပြတဲ့ဟိုဟာလေဒီ share modeဟုတ်လားဒီမှာတစ်ချက်ကြည့်အောင် test bar မှာ share mode တွေများနေတယ်မဆိုင်တဲ့ mode တွေ page share file တွေများဒါခုနနမူနာ file နဲ့ဒီကောင်ကိုဖွင့်ထားလိုက်ဟုတ်ပြီနော်ကဲအဲ့ဆိုရင်တော့ script mode ကိုသွားမယ် script mode ကိုသွားမယ်ဆိုရင် file new file ပုံမှန်ဒီကနေသွားမယ်ဆိုရင်တော့ဗါလဲ file new file ကဲ new file ခေါ်လိုက်မှာဒါဒီဘာ file လဲဆိုဒီမှာကြည့် enter လဲဆိုဒါ source code စီးမယ် editor file ကြီးရောက်လာတယ်ကဲခုနလိုပဲခုန code တွေကျွန်တော်တစ်ခါလေးပြန်ရိုက်မယ်နော်ကဲ PRN ဒီ print ခုန code တွေပဲတစ်ခါလေးပြန်ရိုက်မယ်အော်ဒါပေမဲ့ရိုက်ပုံရိုက်နည်းတည်အောင်ကျွန်တော် script မပိတ်တော့နော် HCN လို့ hello WORLD off hello okay hello သူဘာမှ run မှာမဟုတ်ဘူးကျွန်တော် enter ခေါက်မယ်နောက်တစ်ကြောင်းရေးမယ်ပြင်ကြည့်မယ်MARK mark ဟော run လား enter ခေါက်တိုင်း run လားမ run ဘူး39ဒါပဲကြည့်ရလဲတယ်နော် if ကြည့်တယ်မလို့ MARK mark greater than 40 mark က40တဲ့ကြီးမယ်ဆိုရင်ဟောတယ်လားသူဒီ auto indentation လုပ်ပေးတယ်ဟုတ်နော်ဒီကောင်ရဲ့အကွာဝေးရမှာကွာတယ်ဒီ share mode ထဲမှာလာနေတဲ့အကွာဝေးရကြဒီမှာမယုံရင်ဒီနားကို space bar ပုတ်ကြည့်၄ချက်ဖြစ်နေလေ space bar ၄ချက်သူဘာလုပ်လဲ indentation ချပေးတယ်အဲ့လိုရိုက်လို့ရတယ်အဆင်ပြေတယ်နော် PRND print ကျွန်တော်ဗာရိုက်မလဲ PASS packs 40ကျော်မှာတော့အောင်ပြီပေါ့နောက်တစ်ခုကတစ်ချက်ရှိတယ်ဒါဒီ if ရဲ့ level မလွန်မချင်းသူဒီ indentation ချနေ indentation မှာချနေရပြတော့ဒီနေ့မှာသွားပြီးတော့ access သွားရရင်သူ error တက်မှာအဲကြောင့်ကျွန်တော်တို့ဒီရဲ့ home ဘက်ကိုပြန်သွား en ဒါလေးပြီးရင် setting ချိန်လို့ရနော် en ses ဟုတ်နော် s အဲ့လိုမှမဟုတ်ဘူး PRN ဒီ print ဟောစလုံးမောင်းမှန်လဲသူအယောင် highlight လေးနဲ့ FAI and the face အယောင် highlight လေးနဲ့ပြတော့ကျွန်တော်တို့ဘာလို့အဆင်ပြေတော့ run လားမ run သေးဘူးနော်မ run သေးဘူး okay အဲ့ဒါတစ်ချက်ပြီးနောက်တစ်ခုကျွန်တော်တို့ဒီမှာ code block တစ်ခု code block တစ်ခုနောက်ထပ်ကျွန်တော်တို့ဘာရိုက်မလဲဆိုရင် for ဟောဒါလေးမ run ဘူးနော် for ing range တို့20ပဲထားလိုက်ပါဟုတ်နော်20ပြီးရင်တော့ဒီ4ရဲ့ PRN 4ရဲ့ level မှာ PRN ဒီ print ဒါ basic syntax မှာကျွန်တော်တို့တခြားလေ့လာမယ်နော်ဒါကျွန်တော်နမူနာပြတာ script mode တွေနဲ့ပြီးရင်တော့ဟုတ်ပြီဒါပဲနောက်တစ်ခု df statement သွားမယ်နော် def FPRN ဒီ print ပြီးရင်တော့ test text ကဲရိုက်တဲ့ပုံစံလေးအမီ thod methods ရိုက်တဲ့ပုံစံလေးတွေနည်းနည်းကွဲလဲမှုရှိနေမယ် mode တွေမှာမတူတာဟုတ်အဲ့တော့ဒါ print method ဒီမှာဒီကောင်အတန်းမချပါနဲ့တန်းရိုက်လို့လေရဒါပေမဲ့ကုတ်ရှင်းအောင်လို့ကျွန်တော်တို့ဘာလို့ enter လေးတော့ခေါ်ပဲဒါဒီကျွန်တော်တို့ method ကို create လုပ်လိုက်တာဒါဒီ method ကိုကျွန်တော်တို့ဘာလုပ်မလဲပြန်ခေါ်ပြီးတော့တုံးလိုက်တာဟုတ်နော် app ဆိုပြီးတော့ကျွန်တော်ဘာလုပ်တာလဲပြန်ခေါ်ပြီးတော့တုံးထားတယ်ကဲဒီကောင်အောင်ကြတော့ဒီကောင်ဒီ end time နဲ့တွေ့လားဒီ file ကိုကြကျွန်တော်တို့ဘာလုပ်အောင်စိတ်ရမယ်ဗျာ6ဟုတ်နော်6အစမ်းနေဖြစ်တဲ့အတွက်ကဲဒီကနေစပြီးမစမ်းတော့ဘူးဗျာနော်မစမ်းတော့ဘူးကျွန်တော်
file create လုပ်လိုက်မယ်နောက်တစ်ခေါက်သင်ခန်းစာမှာကျွန်တော် folder ခွဲပြီးလုပ်လိုက်မယ်နော်အခုလောဆင်းနေမဖြစ်သေးတော့ဒီနားပါပဲလုပ်လိုက်မယ်ဘာလဲဆိုရင်ဒီကောင် scri pt script လို့ပဲပြလိုက်နော် script test ပေါ့ test test script ကိုကျွန်တော်ဘာ test လုပ် .py ဆိုပြီးရိုက်ပေးစရာမလိုဘူး notepad နဲ့ရိုက်မှတာလို့ပါနော်ဒါကျွန်တော်တို့ Python IDN လေးကနေစိတ်တာဖြစ်တဲ့အတွက်ဘာနဲ့ပဲသွားမလို့ .py file နဲ့ပဲသူစိတ်နေတယ်ဟုတ်မလားဒါကြီး .py နဲ့ test file ရတယ် save လိုက်ဟုတ်ပြီအဲဆိုကျွန်တော်တို့ file စိတ်ပြီးသွားတယ်ဒီကနေတခါလဲ run လို့လည်းရတယ်နော် run လို့လည်းရတယ်ကဲဒီတိုင်း run ကြည့်လို့လည်းရတယ်စိတ်လိုက်တဲ့ file ကိုလည်းပြီးရင် run ပြအောင်နော် Python ဘယ်လို run လဲကျွန်တော် run module တွေ့လား test method ဆိုပြီးထုတ်တယ်ဒါဒီကနေ run လိုက်တဲ့ပါတော့ run module sorry ဒီမှာတော့ဒီ Python IDN လေးကို restart နေစားပြတော့ hello face ဆိုပြီးဒီမှာလာ run နဲ့ run module okay ဒါလည်းအကုန်ပိတ်လိုက် source file နဲ့ကျွန်တော်ပိတ်လိုက်မယ်အကုန်ပိတ်မယ်ဘာနမူနာ file မှမရှိတော့ဘူးဟုတ်ပြီကျွန်တော်တို့လုပ်ခဲ့တဲ့ script.test ဟုတ်နော်ဒီလိုစနစ်မကြတော့မလို့အောင်တော့ပြီးရင်ဒီ file တွေကိုကျွန်တော် folder ခွဲပြီးတော့ Python lesson ဆိုပြီးကျွန်တော်တရားသက်ခွဲမယ်နော်ဒါတွေကကျွန်တော်ကိုယ်ရေးထဲထည့်ပြီးမှာဥစားဟုတ်နှစ်ချက်တောက်ရမယ်ထွက်သွားတယ်တခါလဲဆိုပါတော့ command prompt မှာတခါလဲဆိုရက်မနေဘဲနဲ့ထွက်သွားတယ်ဘာဖြစ်လို့လဲကျွန်တော်တို့ရေးခဲ့တဲ့ကောင်မှာ command prompt ရက်ဖို့တွေလည်းကျွန်တော်မပါဘူးလေအားကြောင့်သူ့ကို address IDN လေးနဲ့ပဲပြန်ဖွင့်လိုက်ဟုတ်နော်ပြီးရင်တော့ run module ဆိုပြီး run လိုက်ခုနကသူ run နေတော့တကယ်ကြ run နေတော့ဟုတ်နော်ကျွန်တော်ဒီတိုင်းမှာbest enter တွေပါတယ်လုံးမထားလို့သူဒီတက်မနေဘဲနဲ့တခါလဲ blue ဆို command prompt ပြပြီးပျောက်သွားဟုတ်နော်အဲ့ဆိုတော့ဒါဒီဘာမဟုတ်လဲဆို script mode ဟုတ်နော် script mode နဲ့ပဲကျွန်တော်တို့ဘာတွေရေးမှာတော့ကုတ်တွေရေးမယ် save မယ်သိမ်းမယ်အလေးချင်းရအောင်ကျွန်တော်တို့အဲ့လိုလုပ်မယ်ဒါဒီ Python module ရေးလို့ရပြီ Python ကိုစတင်လေ့လာလို့ရပြီ okay မလားအဲ့ဒါပြီးရင်ကျွန်တော်တို့ Python ရဲ့ basic syntax and element တွေကျွန်တော်တို့ဖြည်းဖြည်းချင်းသွားရမယ်ကဲကြည့်မယ်ထူးခြားမှုလေးကြည့်အောင်ဗျာဒါ source file ဒါ run ထားတဲ့ file ဒါကျွန်တော်တို့ရေးလိုက်တဲ့ source code file ဟုတ်မလားအဲ့ source code ကိုသူကဘာလုပ်မှာတော့ bytecode combination လို့လုပ်ပြီးတော့ pvm Python virtual machine မှာစ run ပြီးတော့ Python program တွေဘာလုပ်ပြီးတော့အလုပ်လုပ်ပြီကဲမလုပ်ခင်ကြည့်လိုက်အောင်လေလေးတွေလျှော့ပဲဒီမှာကြည့်ဘာလုပ်လဲ show code content ကုတ်ကွန်တက်တွေကိုပြပါတယ်မကြည့်ကြည့်အဲ့ဒါပါလေဒိုင်းမပြအောင်ဒိုင်းမကြိုက် high ghost contest နော်ကုတ်ကွန်တက်တွေဝါမကြည့်တော့ဒါလေးကိုပြရတယ် show line number ကုတ်ကြောင်းရည်လေးစစ်လို့ရတယ်သူက error ပြတယ် error တစ်ခုခုတက်တယ်ဆိုတော့ကုတ်ကြောင်းရည်နဲ့ပြမှာလေဘယ်နားမှာမင်းဘာမှားနေလဲကဲဒီနေရာမှာကျွန်တော်က PRIND ကို i နှလုံးလောက်ထည့်လိုက်မယ် i နှလုံးလောက်ထည့် run module run လိုက်မယ် save speed run လိုက်မယ်special error တက်တွေ့လားဒီ definition ဒီ method definition မှာတက်တာမင်းစလုံးပေါင်းမှာလုံးရတာမင်းစလုံးပေါင်းမှာပြီးရင်ကျွန်တော် error ဖတ်တာလာမယ်နော်စလုံးပေါင်းမှာနေတဲ့ name error ဖြစ်နေတယ်လို့ပြောတယ် line ဘယ်လောက်မှာတက်တယ် line 20မှာတွေ့လားဟုတ်နော် f print line 20မှာ line 14 module ဟုတ်နော် test p1 ရဲ့ line 14မှာကြည့်မယ်ဟုတ်လားsorry ဒါ12လို့ပြောလေခေါ်သုံးတာဒီမှာ14ပြဿနာ14နဲ့12မှာ12မှာတော့ definition လောက်ထားတယ်14မှာခေါ်သုံးတာဖြစ်တဲ့အတွက် error နှစ်နေရာမှာသွားပြီးတော့ဆက်နေတယ်လို့ပြောတာ okay မလားအဲ့ဒီလိုလေးကျွန်တော်တို့ဘာလုပ်လို့ရလဲ show line number ပြချင်တယ်ပါဆိုကျွန်တော်တို့ပြသူ default အနေနဲ့တော့ပြမထားအောင်မျက်စိနောက်မှာကြောက်လို့နေမှာနော်မကြရင် highlight number အဲ့လိုတွေလုပ်လို့ရမယ်ပြီးရင်နောက်တစ်ခု option configuration ခုနလိုပဲဒီမှာကြည့်သူဒီ 4 space default ထားတယ်ကိုက5 space 6 space လောက်သွားချင်တယ်ဆိုတော့ဒီ space တွေဘာလုပ်လို့ရလဲသူရဲ့ system default တိုင်းတာရိုက်လိုက်ပါသူရွေးထားတဲ့ဟာအကောင်းဆုံးပဲလေဟုတ်တယ်မလားဟုတ်နော် force space နဲ့ပဲဒါတွေလိုက်ပြင်လို့ရမယ်ခုနလို color highlight တွေပြင်လို့ရမယ် key တွေ general တွေခုနလိုပဲကျွန်တော်တို့ Python IDN လေးဖွင့်ကျွန်တော်တို့ခုနဘာနဲ့ပွင့်တော့ share window နဲ့ပွင့်တာဖြစ်တဲ့အတွက်ကျွန်တော်တို့က file new ကနေပြီးတော့ script mode ကိုခေါ်ရတယ်မဟုတ်ဘူးငါနှစ်ချက်တောက်တာနဲ့ဒါပွင့်နေတယ်ဒါကိုဆက်လက်ပြီးရင်စမ်းကြည့်မယ်နော် apply okay ဒါပိတ်လိုက်တော့မယ် yes လိုက်နော်ကျွန်တော်ခုနအမားနဲ့ပြန်ပြီးရင်ကျွန်တော်တို့ကြည့်မယ် IDN လေးကိုပြန် run ကြည့်မယ်ခုနလို share mode ပွင့်သေးလားမပွင့်တော့တွေ့လား new file နဲ့ပါနော် script mode နဲ့ပါဖြစ်တော့တန်းပွင့်တယ်အဲ့လို setting လေးတွေလည်းကျွန်တော်တို့ လိုက်လံလေးလာပြီပါဗျာဘာမှမယူဒီနားပဲကြည့်ရမှာ configure IDN လေးဟုတ်နော် extension ဘယ်လိုထားခြင်းလဲ highlight အကြောင်းတွေဘယ်လိုလုပ်ခြင်းလဲသူရဲ့ default သင်းလေးပဲထားလိုက်ပါနောက်ကျွမ်းပြီဆိုမှကိုကြတဲ့အကြောင်းလေးလိုက်ပြောင်းကြည့် okay မနော်ဒါတွေအတွက်အာရုံဆိုင်တယ်ကျွန်တော်တို့ကနီးပညာအတွက်အာရုံဆိုင်ပါလေဟုတ်ပြီနော်ဒါတွေအကြောင်းသွေးလှတာနဲ့ကိုရေးတာနဲ့ဘာမှမပတ်သက်ဘူး okay မနော် okay thank you ပါဆိုကျွန်တော်တို့နောက်တစ်ခေါက်သင်ခန်းစာမှာ Python နဲ့ကိုတစ်ဆင့်ချင်း step by step နောက်တစ်ဆင့်ကိုဆွဲခေါ်သွားကြဆိုဗျာ okay thank you ဗျာ